အားလုံးပဲမင်္ဂလာပါ DPMH Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်မျှဝေပေးသမယ့်ဗီဒီယိုလေးကတော့မိမိဖုန်းထဲကပုံတွေကိုဒီလိုပုံကနေဒီလိုပုံကတစ်ဆင့်ဒီလိုပုံမျိုးရအောင်ဘယ်လိုပြုပြင်လို့ရမလဲဆိုတာကိုကျွန်တော်ကဒီ software လေးကိုအသုံးပြုပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုသူတွေကကြော်သားပေးလို့ရပါတယ်မသိသေးတဲ့သူတွေကကျွန်တော်ဗီဒီယိုလေးကိုအစားဆုံးကြည့်ဖို့အတွက်တိုက်တွန်းချင်ပါတယ်အကယ်၍လူကြီးမင်းတို့ဖုန်းထဲမှာဝါနေတဲ့ပုံမျိုးတွေရှိမယ်ဆိုရင်ဒီဗီဒီယိုလေးကိုအစားဆုံးကြည့်ဖို့အတွက်ထပ်မံတိုက်တွန်းချင်ပါတယ်ဗီဒီယိုလေးမစခင်မှာကျွန်တော် channel လေးကို like and subscribe လေးလုပ်ခဲ့ပြီးလို့ရပါတယ်ဒီ software လေးကိုမ download သေးဘူးဆိုရင် Play Store မှာလွယ်တကူသွားရောက် download ရပါတယ်ကျွန်တော်က download ပြီးသားဖြစ်တဲ့အတွက်တောင်းမပြတာပါဘူးဒီထက်မှာတော့ပြုပြင်လို့ရတာတွေအများကြီးပါတယ်ဆိုပေမဲ့ကျွန်တော်ကဒီဗီဒီယိုလေးထဲမှာအဓိကကြတဲ့ channel ချက်ကိုပဲပြောပြပေးသွားမှာဖြစ်ပါတယ်ပထမတစ်ခုကတော့ AI repair နဲ့နောက်တစ်ခုကတော့ background expansion ဆိုတဲ့ဟာလေးကိုဒီနေ့လုပ်ပြပေးသွားမှာဖြစ်ပါတယ်ပထမအဆုံးအနေနဲ့ AI repair တွေကိုဝင်လိုက်ပါမယ် try now ဆိုတော့နှိပ်ပါမယ်မိမိပြုပြင်လို့တဲ့ပုံတစ်ပုံကိုရွေးလိုက်ပါပုံရွေးပြီးဆိုရင်တော့ဒီနေရာမှာမိမိလိုအပ်တယ်လို့ရွေးချယ်လို့ရပါတယ် image quality ကတော့မိမိပုံဝါနေမယ်ဆိုလို့ရှိရင် image quality ကိုအပြည့်ထားပေးရပါမယ် AI ကလာကိုရွေးပါမယ်ဒါကတော့ night vision ဆိုတာကိုနေ့ဘက်မှာဖြစ်တဲ့အတွက်တစ်ဝက်ပဲရွေးပါမယ်ဒါကတော့ပုံကို color ဆိုဖို့အတွက် 2K တိအပြည့်ထားလိုက်ပါမယ်ပြီးရင် auto ဆိုတာလေးကိုနှိပ်လိုက်ပါမယ်ရတော့ပြီဒါကတော့မပြုပြင်ခင်ပုံနဲ့ပြုပြင်ပုံကိုနှိုင်းယှဉ်ပြထားတာဖြစ်ပါတယ်ငါကရတဲ့ဆိုင်ရင်ကာလာလေးပြောင်းလဲမှုတော်တော်လေးပြည့်ပြည့်သားပြောင်းလဲသွားပါတယ်ပြီးရင်တော့စိတ်ဆိုတာလေးကိုနှိပ်လိုက်ပါစိတ်ဆိုတော့နှိပ်ပြီးဖုန်းထဲကိုဝင်သွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ကနောက်ပြန်ဆုပ်လိုက်ပါမယ်နောက်တစ်ဆင့်အနေနဲ့ဒီလိုမျိုးပုံရဖို့ဆိုလို့ရှိရင် background expansion ဆိုတဲ့တဲကိုဝင်လိုက်ပါခုနကပြုပြင်ခဲ့တဲ့ပုံကိုပြန်ရွေးရမှာဖြစ်ပါတယ်သူကတော့ background ကိုအကျယ်ကြီးချိန်လို့ရပါတယ်ကျွန်တော်ကနမူနာပြပြီးမှဖြစ်တဲ့အတွက်150မှာပဲထားပါမယ်လူကြီးမင်းတို့ကတော့စိတ်ကြိုက်ရွေးချိန်လို့ရပါတယ်ဒီကတော့ background ကို AI နည်းပညာနဲ့ပွားပြရတာဖြစ်လို့နည်းနည်းတော့အချိန်ကြာနိုင်ပါတယ်ဒါကတော့ background expansion လုပ်လိုက်တာပါအဲ့တော့ကျွန်တော်ကဒီလိုပုံကနေဒီလိုပုံမျိုးရအောင်ဒီ software လေးကိုအသုံးပြုပြီးတော့ရှင်းပြပေးခဲ့တာဖြစ်ပါတယ်အားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ဗီဒီယိုလေးကကြိုးရှိရဆိုလို့ရှိရင် like and subscribe လေးလုပ်ခဲ့ပြီးရပါတယ်နောက်ဗီဒီယိုတွေတက်တင်တိုင်းကြည့်ဖို့အတွက်ဒီက account လေးကိုလည်းနှိပ်ခဲ့ပြီးဖို့အကြံပေးချင်ပါတယ်ဗျ